ဗိုလ်ချုပ်ကြီးအောင်ပရာဘိုဝီဆူဘီအန်တိုကအင်ဒိုနီးရှားသမ္မတအဖြစ်တနင်္ဂနွေနေ့မှာကျန်းသစ်စာချိန်ဆိုခဲ့ပြီးကမ္ဘာစတုတ္ထလူဦးရေအများဆုံးနိုင်ငံဖြစ်တဲ့အင်ဒိုနီးရှားကကမ္ဘာစစ်မြင့်ပေါ်မှာပုံမှုအရေးပါတဲ့နေရာရရှိရေးအတွက်ကြိုးပမ်းလာနိုင်ပွဲရှိနေပါတယ်။စစ်မှုထမ်းစဉ်တွင်လူအခွင့်အရေးချိုးဖောက်မှုတွေနဲ့ဆွဆွဲခံထားရတဲ့အသက်83နှစ်ရွယ်အမျိုးသားရေးဝါဒီဖြစ်တဲ့ပရာဘိုဝိုကယာရုကနှုတ်ထွက်သွားတဲ့သမ္မတဂျိုကိုဝီဒိုဒိုကိုတရားဝင်ဆက်ခံဖို့အတွက်ပါလီမန်မှာကျန်းသစ်စာချိန်ဆိုခဲ့ပါတယ်။အင်ဒိုနီးရှားသမ္မတနိုင်ငံသမ္မတရဲ့တာဝန်တွေကိုအသက်နိုင်ဆုံးတရားမျှတစွာဖြည့်ဆည်းပေးရေးဖွဲ့စည်းပုံအခြေခံဥပဒေကိုလိုက်နာပြီးဥပဒေနဲ့စည်းမျဉ်းအားလုံးကိုတတ်နိုင်သမျှတိတိကျကျအကောင့်ထည့်ဖော်မယ်လို့ကတိပြုပါတယ်လို့သူကပြောကြားခဲ့ပါတယ်။ဆယ်စုနှစ်တခုကြာအာဏာရယူပြီးနောက်ဂျိုကိုဝီထံကအာဏာလွှဲပြောင်းရယူဖို့အတွက်သမ္မတအိမ်တော်ကိုမသွားရောက်မီကာကွယ်ရေးဝန်ကြီးဟောင်းကလွှတ်တော်ကိုယ်စားလှယ်တွေကိုမိန့်ခွန်းပြောကြားမှာဖြစ်ပါတယ်။ပရာဘိုဝိုကအင်ဒိုနီးရှားရဲ့ဗမ်လိုက်တဲ့နိုင်ငံခြားရေးမူဝါဒကိုဆက်လက်လိုက်နာမယ်လို့ဂရိကုအပြုထားပေမဲ့ကမ္ဘာစက်ခုံမှာပုံမူပါဝင်ဖို့ကြိုးစားလာပွဲရှိနေပါတယ်။ရုရှား sorry အာရေဗျားတွားရောက်ခဲ့တယ်လို့အဓိကလုံခြုံရေးသဘောတူညီချက်ကိုလက်မှတ်ရေးထိုးဖို့အတွက်ဩစတြေးလျကိုတွားရောက်တာအပါအဝင်တခြားနိုင်ငံတတားစင်ကိုခီးစင်နေမစတင်ပြီးလွန်ခဲ့တဲ့၈လကရွေးကောက်ပွဲအပြီးမှာပထမဆုံးနိုင်ငံခြားခီးစင်ဖြစ်တရုတ်ကိုတွားရောက်ခဲ့ပါတယ်။သူကအရှိတောင်အာရှရဲ့အကြီးဆုံးစီးပွားရေးနဲ့ကမ္ဘာအကြီးဆုံးနီကယ်အရန်တိုက်တွေကိုအမွေဆက်ခံမှာဖြစ်တယ်လို့နိုင်ငံလူဦးရေတန်း280မှာအသက်30နှစ်ယောက်ကထောက်ဝက်ခံရှိတဲ့နိုင်ငံကိုဦးဆောင်မှာဖြစ်ပါတယ်။ဒူတမရာလောင်းဖြစ်ပြီးဂျိုကိုဝီရဲ့သားဖြစ်တဲ့အသက်38နှစ်အရွယ်ဂျီဘရန်ရာကာရဲ့ထောက်ခံမှုနဲ့ကလေးတွေအတွက်ဒေါ်လာ28ဘီလီယံတန်ဖိုးရှိအခမဲ့အစားအသောက်အစီအစဉ်အပါအဝင်ရဲရင့်နဲ့မဲဆွယ်ဂရိပြုမှုတွေကြောင့်ဖေဖော်ဝါရီလပထမအကြော့မဲပေးပွဲမှာပရာဘိုဝိုကအပြတ်တက်နိုင်ရခဲ့ပါတယ်။မြို့တော်ဂျာကာတာမှာကျန်းသစ်စာချိန်ဆိုပွဲမတိုင်မီလုံခြုံရေးတိုးမြင့်ထားပြီးအထီးကရုံးနိုင်ငံရေးတပ်ဖွဲ့တွေစနိုက်ပါတပ်ဖွဲ့တွေနဲ့ဒရုန်းတိုက်ဖျက်ရေးအဖွဲ့တွေအပါအဝင်ရဲနဲ့စစ်သက်တပ်ဖွဲ့ဝင်3000ခန့်ကိုတပ်ဖြန့်ထားခဲ့ပါတယ်။ဗြိတိန်နိုင်ငံရဲ့ဝန်ကြီးဒေးဗစ်စ်လမ်ဘီနဲ့တရုတ်ဒုတိယသမ္မတလျှံကျန်းအပါအဝင်သမ္မတဒါဇင်များစွာတက်ရောက်မယ်လို့မျှော်လင့်ရပါတယ်။1990ပြည့်နှစ်တွေနောက်ပိုင်းအာနာရှင်ဆူဟာတိုအုပ်ချုပ်မှုအဆုံးသတ်ခံပြီးချိန်မှာဒီမိုကရေစီအရေးလှုပ်ရှားသူတွေကိုပြန်ပေးဆွဲဖို့ပရာဘိုဝိုကအမိန့်ပေးခဲ့တယ်လို့ NGO တွေနဲ့သူ့ရဲ့အရင်စစ်အရာရှိဟောင်းတွေကဆွဆွဲထားပါတယ်။တကြွလှုပ်ရှားသူ23ဦးက1998ခုနှစ်ကနေ1998ခုနှစ်အတွင်းပြန်ပေးဆွဲခံခဲ့ရတယ်လို့ပျောက်ကွယ်သွားသူတွေနဲ့အကြမ်းဖက်မှုခံရသူတွေဆိုင်ရာကော်မရှင်ကပြောကြားထားပါတယ်။ကိုကိုအသက်ရှင်လျက်ပြန်တွေ့ခဲ့ပြီးတူတေဆုံးက73ဟာပျောက်ဆုံးနေစေဖြစ်ပါတယ်။လောကောမီဒီယာရဲ့ဆက်လက်ရည်မှန်ဖို့ပရိသတ်တွေထောက်ပံ့ပေးမှုဟာအကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့်မြစီမာ TV YouTube Channel မှာမမဝင်ပြည့်ချက်ကိုဦးနှိုက်ကြောင်းလေးအသိပေးထိတ်ခေါ်လိုက်ပါစေ။